မင်္ဂလာပါရှင်။ဒီနေ့ကပွင့်ဖြူရေပဲကျော်နာလေးလိုက်ရတော့အော်လက်တွေ့ဖြစ်တာဆရာ Director Freddy ရချိတ်ပြရပါဆရာနေကရင်တော့လည်း MTV လေးတစ်ခုရိုက်ဖို့ဆိုဆရာကကန်နလာရပါရှင်။ဟုတ်ခုလို့ဆိုတော့ဒီမှာပထမဆုံးက Triple G ဆိုမှမောင်လေးနဲ့ band တစ်ခုရင်ထွက်တာပေါ့နော်ပြပြနေသေးရဲ့ဆိုရဲ့သချင်းလေးအခုဒီလာဘယ်နောက်လာမှာလဲမောင်လေးနဲ့တူသချင်းဆိုတာတဲ့အသစ်လေးတစ်ပုတ်ထွက်ဖို့ရရှိရဲ့သချင်းကောင်းဆရာဘဝရဲ့သချင်းပေါ့နော်အခုညီမဒီမလာခင်ကတော့ short film လေးတစ်ခုလေးရိုက်ခဲ့တယ်အဲ့ဒါတော့ညီမရဲ့ solo song လေးပေါ့နော်ကိုငိမ့်ချက်ကိုရေးပြီးရဲ့သချင်းလေးအဲ့ဒါကိုချာလီတို့ကိုမင်းသိခန့်တို့နဲ့တေးဥဆောင်ထားပါတယ်ဒါတကယ်လို့ရတဲ့ချင်းနေရလဲဒါ1 million အောင်ကျော်လာရဲဆိုတော့ telephone file ပတ်သက်ပြီးပြပြမယ်ပေါ့ location တွေအတွက်ပေါ့နော်ညီမတို့တကယ် away อยู่သွားကြရင်မှတကယ်ပြင်ပမှန်နဲ့ရိုက်ခဲ့ကြပါပေါ့နော်ပြီးတော့ချင်းလေးကလည်းကိုကောင်းကောင်းရေးပြရပေါ့အဒီကတော့အဲ့တချင်းလေးကလူတွေကိုအားပေးတဲ့တချင်းမျိုးပေါ့နော်အလိုစိတ်မပြတ်ဖို့ပျော်ပျော်နေဖို့ဖရတရားရိတ်မှနေဖို့အလိုလေးလူတွေကိုအကျိုးပြုတဲ့တချင်းလေးလာတချင်ရအောင်ဟုတ်ကဲ့ကျေးဇူးတင်ပါရှင်ကိုကိုရိုင်းကိုရှိပြီဆိုရင်အချင်းလေးရရှိကိုကိုရိုင်းကတော့အခုရေးနေတော့မှရှိတယ်နှစ်ပုတ်တော့ရှိတယ်အဆုံးတော့မတက်ရသေးဘူးပထမဆုံးဆိုစူးစမ်းပြီးတော့ရေးနေမောင်လေးကတော့အများကြီးရေးထားပါတယ်သူတော့သူကိုရိုင်းထွက်သူကိုရိုင်းရေးထားတဲ့တချင်လည်းထွက်ဖို့တော့ရှိတယ်သူကမိသားစုတချင်ရေးထားပါတယ်ဟောမကြခင်ထွက်တော့မှာဟုတ်ဒါပေမဲ့လည်းတကယ်တချင်ကကြာတော့ဒါပထမဆုံးတချင်လေးလားဟုတ်ပထမဆုံးထွက်တာဒါပထမဆုံးမှလည်းဒါ1 million ကျော်လာတယ်ဆိုတော့ကိုတို့အတွက်ဒါဟုတ်မတရားကျိုးစားရကျိုးတတ်ပါရဲ့ဟုတ်ဟုတ်နောက်ပိုင်းကကိုလူကတ်စတိုနဲ့တိုင်လိုက်တဲ့တချင်းနောက်နဲ့ပြပြပေးပါဦးဟုတ်ကိုလူကတ်စတိုနဲ့ကညီမရဲ့ solo song ပေါ့နော်ဒီ solo song အနေနဲ့ပထမဆုံးတချင်းလေးပေါ့ The Unchanging Love မပြောင်းလဲတော့ချစ်ပေါ့ကိုတောင်းရဲ့ကိုလူကတ်စီရုံနဲ့အဲ့ဒါတရက်ထဲမှာပဲဟိုတရက်ထဲနဲ့အဲ့ဒါအပီးရိုက်ထားပေါ့အားလုံးလည်းပြင်ပြင်မမှန်ရိုက်ထားကြရဲဟို shooting ပြရဆိုလဲလို့နာနာရီလောက်မှဖီးရအောင်မနက်ညနှစ်နာရီလောက်မှပြီးရမနက်အစောကြီး9နာရီလောက်ကနေစရိုက်ပြီးတော့ညနှစ်နာရီလောက်မှပြီးရstory ပုံစံလေးတော့ဆရာ director freddy လုပ်ပြရပါနော် interesting လေးရှင်းအောင်ဆိုပြီးတော့တေးချာလို့အတန်လေးလည်းတွင်းပြီးတော့ဟိုလိုအဲ့ဒီမှာညီမနှလုံးမကောင်းတဲ့မိန်းကလေးတယောက်ဖြစ်ပေါ့နော်အဲ့ကိုတောင်းကနှလုံးအစားထိုးပြရတဲ့နှလုံးအစားထိုးပြရတဲ့ချစ်သူတယောက်ကိုလူကတ်စ်ကကြတော့ကိုတောင်းရဲ့ဆရာဝန်သင်ခဲ့ခြင်းပေါ့အဲ့လို character လေးနဲ့တေးဥဆောင်တာဟုတ်တာကိုရိုင်းလည်းပါဝင်တေးဥဆောင်လာရဲ့ဆိုတော့တေးဥဆောင်မရအောင်လည်းပါဝင်လာပါတယ်ဘာတော့ you know တော့တေးဥဆောင်ကိုအရင်ကြောက်တာမလို့ရဲဘောဒါပေမဲ့အဲကိုရဲ့ solo song လေးမှာတေးဥဆောင်ရမယ်ဆိုတော့အကျိုးစားပြီးတေးဥဆောင်နဲ့ကိုတော့နုံနဲ့တေးဥဆောင်နဲ့တေးဥဆောင်နဲ့ဆိုတော့အရာကိုစိတ်ဝင်စားလာဘောနော်အရင်တော့ဆိုရင်တေးဥဆောင်ကတကယ်မဟုတ်တဲ့အရာကိုဟန်ဆောင်ပြီးလုပ်တယ်လို့နားလည်ခဲ့ရဘောဒါပေမဲ့တကယ်တေးဥဆောင်နဲ့ဆိုတာတော်တော်နဲ့နေဘောနော်အရင်နူးညံ့ပြီးတော့တခြားလူတယောက်ရဲ့ဘဝကိုရှင်သန်ပေးရအောင်နော်ညီမမြင်တာတော့တကယ်ကိုချင်းစာတရားရှိတဲ့လူတကယ်သူများရဲ့ခံစားချက်ကိုမျှဝေခံစားပေးနိုင်တဲ့လူမှတေးဥဆောင်ကောင်းဖြစ်နိုင်မယ်လို့ညီမထင်ပါတယ်အဲကိုတော်နဲ့တွေ့ပြီးတော့အဲ့လိုမြင်ခဲ့ပါတယ်တေးဥဆောင်အမတရကတော့ညီမကတော့ပထမဆုံးအသစ်ဆိုတော့နော်အကိုစီနီယာကြီးတကယ်တော်ရဲ့အကိုကြီးတေးဥဆောင်တော့သူတို့တေးဥဆောင်နေဆိုလဲညီမနောက်ကနေတေးချာလိလာပြီးတော့လိုက်ကြည့်နေရပါနော်တကယ်ကိုအရန်နဲ့နေပါတယ်တေးဥဆောင်နေဆိုတာအတေယုံဆောင်အတူတူပါပဲကိုတော့နေရာလုံးကတကယ်တော်ကြတယ်ဟိုကိုလူကတ်ဆိုလို့ရှိရင်ဟိုညီမတကယ်ဟိုအားကြပြီးတော့လေးစားရတဲ့ scene ဆိုရင်အဲ့ဒီကိုတော့ဖုန်းဆက်တဲ့ခါမှာတကယ်ဟိုမန်ပါပါနဲ့တကယ်အရန်စိုးရိမ်နဲ့ခံစားချက်နဲ့ညလုံးကလည်းတကယ်အသက်ဝင်နေအဲတေယုံဆောင်တေယုံဆောင်ကအရန်
လေးစားစရာကောင်းတယ်အဲ့ဒါလေးညီမဟိုမျက်ရည်ကိုချက်ချင်းဝိုင်းနိုင်တယ်ပေါ့ညီမဆိုရင်ငိုဖို့အရန်ခက်တာအဲ့လိုအခုတည်းထိလည်းမငိုနိုင်သေးဘူးတကယ်အဲ့လိုသူကငိုတာနှမျိုးရှိရေပေါ့နော်တကယ်ငိုတာရေအာမျက်တောင်မခက်ဘဲနဲ့ငိုတာရေအဲ့လိုရှိရအောင်ဒါပေမဲ့ညီမမျက်တောင်မခက်ဘဲနဲ့ငိုတာမလုပ်တတ်သေးအာနေအောင်လောကတော့တေချာတင်ပြီးရေညီမကကင်မရာရှိမှအဲ့လိုတေးရုပ်ဆောင်မလုပ်ဘူးတော့ကိုလုခတ်ဆိုရွှေအော်ညီမလေးကဒီမျက်နှာကိုဒီဘက်လေးနည်းနည်းလှည့်လိုက်မှမြင်ရမှာအဲနောက်ဟိုလေကားဘောတက်တဲ့ခန်းတော့ဆိုညီမကခေါင်းကြီးငုံထားအဲ့ဒါကိုလုခတ်ကတေချာပြင်ပြီးရေကိုတော့ကလည်းအာပြောပြတယ်ဆိုလိုလုံးနေလားကိုယ့်ရဲ့တကူတော်လေးကိုအော်အခုကတော့ပထမအဆုံးမောင်လေးနဲ့အတူပေါင်းထွက်မယ်လို့စီစဉ်ထားပါတယ်ထွက်ပြေးအာတချင်းလေးစုပြီးတော့မောင်လေးမ၂ယောက်ကိုတယောက်ကိုရန်ရေးထားတာတွေရောအာပြီးတော့အာကိုအာကိုငင်းချမ်းကိုတို့ကိုကောင်တို့ရေးပေးတဲ့တချင်းတွေရောအဲ့လိုစုပြီးတော့တခွေလေးဆယ်ပုတ်လောက်အဲ့လိုထုတ်ပြီးတော့ရှိပါတယ်အဲ့ဒါကြောင့်ဘလို့ပုံစံလေးအများဆုံးပါမလဲအခု JP ကတချင်းလေးရောအဲ့ထဲမှာပြန်ပြီးပေါင်းမှာလားဟုတ်ပေါင်းမှာပါရှင်ဟုတ်အာတချင်းလေးတွေကအပြောနေတဲ့ကြဆိုရင်တကယ်အကျိုးပြုတခြင်းပေါ့အခုနောက်ထပ်မဲ့ဘဝရေရတခြင်းကိုညင်းချမ်းကိုရေးပေးတဲ့တခြင်းကလည်းတကယ်ကိုအပေးရတခြင်းပါပဲလူသားတွေအတွက်အပေးရတခြင်းပေါ့နော်အဲပြီးတော့ဆိုလိုဆောင်လေးကကြတော့အချစ်တခြင်းလေးပါမယ်မောင်လေးကြီးရဆိုရင်ကသူကမိသားစုတခြင်းမိသားစုတခြင်းဆိုတော့သူကညီမကဟိုမှာចောင်းတတ်တတ်ရတော့သူညီမကလွမ်းတဲ့ကမ္ဘာသူခန်းစားရတဲ့ခန်းစားချက်လေးနဲ့သူရေးထားတဲ့ညီမောင်လွမ်းနေအကြောင်းအဲသူမမောင်လွမ်းနေအကြောင်းရေးထားပြီးရဲ့တခြင်းလေးပေါ့အဲဒါတကယ်မကြခင်ထွက်လို့မှာပါ။အဲလေအရင်နားထောင်တော့ကောင်းမှနားထောင်ပြကြပါဦးရှင်။ဟုတ်အာတကယ်ညီမဒီပြီးရဲ့တစ်ခေါက်ကပေါ့နော်အဲညီမရောဝင်ပြိုင်ပဲလို့စီစဉ်လိုက်တယ်ဒါပေမဲ့အကြောင်းကဘလို့မှညှိလို့မရဘူးဖြစ်တာပေါ့အဲ့လိုအဲ6လမှာ1လပဲပိတ်မှာဆိုတော့6လတက်ပြီး1လပိတ်6လတက်1လပိတ်ဆိုတော့အဆင်မပြေဘူးပေါ့နော်မြန်မာပြည်တို့ဆိုရင်ကလာတော်တော်ပေးရမှာဆိုတော့အချိန်ကလည်းအဲအဆင်မပြေရနေမပြိုင်တော့ပါဘူးဆိုမှဒီတိုင်းပဲဒီလိုက်တော့မောင်လေးကတော့ပြိုင်မယ်ထင်တယ်သူကတော့ဆယ်တန်းပြီးရင်ပြိုင်မယ်လို့ပြောနေတာဟုတ်မှာထပ်ပြီးတော့ပြိုင်လို့ရှိသေးလားအာပြိုင်ဝဲတော့မရှိတော့တော့ဘူးဟိုကအဲ့လိုအဲ့လိုပြိုင်ရတာထဲလို့အေးစစ်စစ်လေးကိုနေတတ်တဲ့အမှုပညာကိုဖန်တီးရဖို့ပြီးတော့နေတတ်ပါအဲခုညီမနောက်ထပ်မယ်ဆိုလိုဆောင်လေးပေါ့နော်ကိုငင်းချက်ကိုရေးပေးတဲ့အချင်းကောင်းအချင်းကောင်းစရာတော့ဖလာမယ်အဲ့ဒီတချင်းလေးကိုအဲ short flame ပုံစံလေးပေါ့အဲတချင်းကိုတချင်းရဲ့မှုကိုအခြေခံပြီးတော့ဘလို့ဖန်တီးထားတဲ့အဲ story လေးနဲ့ပေါ့အဲ့လိုဖလာမယ်ဆိုရဲခန်းစားချက်ရအောင်ဖန်တီးထားတဲ့ short flame လေးပေါ့ညီမဆိုလို့ရှိရင်ကိုအရင်အပင်းရဲ့ပုံတက်လေးရရှိတယ်ဒါလည်းဆောင်လေးပြောပေးပါဦးအော်အာအဲ့တော့မြန်မာအပီးပြီးတော့မြစ်တာနဲ့အာချစ်ပြီးဝေဖန်ပေးကြတဲ့သူအလုံးကျေးဇူးအများကြီးတင်ပါတယ်ရှင်။နောက်ပြီးတော့နောက်ထပ်လည်းအဲ့တော့အကောင်းဆုံးနေချပြနိုင်အောင်တခြားစိတ်နဲ့ပြီးတော့စူးစမ်းသွားပါမယ်ရှင်။ကြောင်းလဲတစ်ဖက်နဲ့ဆိုတော့ရတဲ့အချိန်လေးကိုအကောင်းဆုံးလုပ်ပါပါမယ်။ကျေးဇူးတင်ပါတယ်ရှင်။ကျေးဇူးတင်ပါတယ်ရှင်။